နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဟာဟောင်ကောင်အုပ်ချုပ်ရေးမှူးချုပ်နဲ့အဖွဲ့ကိုလက်ခံတွဲဆောင်ပြီးကုန်သွယ်နှင့်ရှင်နှီးမြှင့်နှံမှုဆိုင်ရာကိစ္စရပ်တွေကိုထည့်သွင်းဆွေးနွေးခဲ့တယ်လို့သိရပါဗျ။နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဟာဟောင်ကောင်အုပ်ချုပ်ရေးမှူးချုပ် Business Carrilan ဦးဆောင်တဲ့ကုန်စည်အဖွဲ့ကိုစက်တင်ဘာလ15ရက်ဒီကနေ့မနက်7:00အချိန်ကနေပြည်တော်ရှိနိုင်ငံတော်တမရအိမ်တော်တန်တမန်ဆောင်ဧကမ်းမမှာလက်ခံတွဲဆောင်ခဲ့တာဖြစ်တယ်လို့နိုင်ငံတော်တိုင်ပင်ခံရုံးကသတင်းထုတ်ပြန်ပါဗျ။တွေ့ဆုံရမှာပညာရေးကျန်းမာရေးကုန်သွယ်ရေးခီးသွွားလုပ်ငန်းနဲ့ယူနီမြှင့်နှံမှုဆိုင်ရာကိစ္စရပ်များနေဆက်ရေးရနဲ့တိုင်းရင်းသားလူမျိုးစုအခြေအနေများနဲ့မြန်မာနိုင်ငံရဲ့ငြိမ်းချမ်းဆောင်ရွက်မှုအခြေအနေတွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါဗျ။တွေ့ဆုံပွဲသို့ပြည်ထောင်စုဝန်ကြီးတွေဖြစ်ကြတဲ့ဒေါက်တာတန်းမြင့်ဦးကျော်ဝင်းနဲ့ဦးအောင်မောင်ဒုတိယဝန်ကြီးဦးကျော်တင်နဲ့တာဝန်ရှိသူတွေတက်ရောက်ကြတယ်လို့သိရပါဗျ။ဟောင်ကောင်အုပ်ချုပ်ရေးမှူးဟာရန်ကုန်မြို့မှာစက်တင်ဘာလ16ရက်မှာကျင်းပမဲ့14ချိန်မြောက်ကမ္ဘာတရုတ်စွန့်ဦးတည်ထွင်လုပ်ငန်းရှင်များညီလာခံ WCEC မှာတက်ရောက်မေးခွန်းပြောကြားမယ်လို့လည်းသိရပါဗျ။